တော့ပါဆိုရင်ကိတိတာတရားဟာအင်မတန်မှကြောက်ဖို့ကောင်းလာပါရဲ့ဝူခုံပါကျဲဝူကျင်းတို့ဟာထန်ဆန်းကိုတော့ရဲ့ကျန်းစာပင်ခကြီးလမ်းမှာလိုက်ပါလာခဲ့ရင်အင်မတန်မှချမ်းအေးလာရဲ့အနောက်ဒေသတဲ့ဆိုရဲ့နှင်းတောင်ကြီးတစ်ခုကြော်ဖြတ်ခဲ့ဦးပါရဲ့အချိန်နှုန်းကတော့ဒီတောင်ကြီးဟာလင်ရှမ်းတောင်လို့လူသိများပြီးရောအခုလိုလူသူကင်းမဲ့တဲ့အေးလိုင်းကပ်ဆိုကြီးမကြောက်ခဲ့သေးပါဘူးအ
တယောက်နဲ့ညင်းခုန်လို့အနိုင်ရသွားချိန်မှာပဲရွှေမြတ်ခုံးကမြတ်စွာဘုရားဆုံးမခဲ့တဲ့ဗုဒ္ဓဘာသာအယူဝါဒတွေကိုတိတ်ပြီးတော့လက်မခံခြင်းသူတူပါသူဟာလူတွေရဲ့အသွင်းစိတ်ထဲမှာမကောင်းတဲ့မိစ္ဆာစိတ်တွေဓာတ်အုပ်ဆိုးနေပြီးတော့ကိလေသာတရားတွေနဲ့ဖုံးအောင်ထားတယ်လို့မှတ်ယူထားပါတယ်တနည်းမှာတော့စကနိုင်လူပေါ်တူဖြစ်တဲ့ဂျင်ချန်းစီနဲ့တွေ့ဆုံခိုက်မှာဒီအချင်းအရာကိုစကားဖောင်ဖွဲ့ကြပါတော့ယ်ဂျင်ချန်းစီကတော့လူတွေရဲ့မသိစိတ်ဟာလောကနိယာမတရားတွေနဲ့အညီကောင်းမြတ်ခြင်းတွေဓာတ်ရှိပြီးတော့အကယ်လို့ကိလေသာတရားကြီးပေါ်ပေါက်လာခဲ့ရင်တော့မြတ်စွာဘုရားရဲ့အဆုံးအမတော်ရည်နဲ့ဆိုရင်အနိုင်ပြန်ယူလို့ရနိုင်ကြောင်းရှင်းပြလာပါရဲ့။ဒါဝေကိုလက်မခံခြင်းနဲ့ရွှေမြတ်ခုံးကဂျင်ချန်းစီနဲ့အလောင်းစားတစ်ခုကိုပြုလုပ်ခဲ့ပါတော့ရဲ့။နောက်တနေ့မှာတော့ရွှေမြတ်ခုံးဟာအင်မတန်မှအကြီးတန်လာရဲ့ရှေးမိစာကြီးတကောင်ပုံစံဖန်ဆင်းပြီးတော့ဆင်းရဲလွန်းလာတဲ့တန်ခါတဲ့ရွာလေးကိုပိတ်မှတ်ထားခဲ့ပါရဲ့။ရွာသားကြီးဟာဆင်းရဲလွန်းလို့ထမင်းတော်မှနတ်မှန်ကြပဲနဲ့ပိတ်လီချောက်ကပ်နေကြပြီးခလေးတွေကလည်းစားစရာမရှိကုကရမဲ့နေလို့ဖုံးတော်ကြီးခင်ဗျာလေနေ့စဉ်ညစဉ်ဖျားဟိုတာတောင်းစုချွေကကေတင်ခိုင်းနေရပါရဲ့ဒီအချိန်မှာပဲရေမိစာကြီးတကောင်မျောလာတာကိုတွေ့သွားရဲ့တန်ခါတွေကအလွန်အမင်းအံ့ဩနေကြပါရဲ့ဒီခါရေမိစာကြီးကသူ့ရဲ့အသားကိုလက်သေးကျွန်းနဲ့လှိဖြက်လိုက်ကြတဲ့တပြိုင်နက်အသားတွေကနေပလဲရံနိုင်ထွက်ကြလာခဲ့ပါရဲ့တေလူမျောပါခလေးငယ်တွေကိုလည်းသူ့လက်သေးတချို့ကိုချိုးဖဲ့ပြီးပါဇက်သေးထိလိုက်ရာချက်ချင်းပဲကျမ်းမာတန်ဆွမ်းလာကြပါရဲ့ဒီလိုနဲ့ပဲရေမိစာကြီးကိုရွာသားတွေကဖျားတဆုလို့ကိုးကွယ်လာကြပြီးတော့ကျောင်းဆောင်တစ်ခုပါစောက်ပေးထားကြပါရဲ့။လာရောက်ခါရကပြုပူဇော်သူတွေကိုလည်းအသားတွေကိုလှိဖြက်ကအထဲကပလဲရံနာတွေကိုစွန့်ကျဲလေးရှိပါရဲ့။တညမှာတော့လောဘကြီးမှုန်နေတဲ့လူတအူကဓာတ်ချောင်းနဲ့ရေမိစာကြီးအနားကိုကတ်လာပြီးတော့ဘိုက်ကြီးကိုခွဲခြားလိုက်ပါတော့ရဲ့။ရေမိစာကြီးကအဲ့ဒီလူကိုလက်နဲ့ရိုက်ချလိုက်ပေမဲ့ဘိုက်ထဲကပလဲပေါင်းများစွာဒလဟောထွက်ကြလာတာကိုမြင်လိုက်ရတဲ့ရွာသားတွေရဲ့လောဘကြီးမှုန်ထူကုန်ကြပါပြီ။တရွာလုံးဟာရေမိစာကြီးရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုပိုင်းဖြတ်ခါရက်ဆက်စွာလူရက်နေကြပါရဲ့အသားတွေဖြတ်အဆွေတွေချိုးနဲ့လောဘစိတ်တွေနဲ့အချင်းချင်းလူရက်တက်ဖြတ်ကြရင်းနဲ့မနှံမိုးလင်းချိန်မှာတော့တရွာလုံးပျက်စီးသွားခဲ့ပြီးရေမိစာကြီးရဲ့ကိုယ်တွင်အစိပ်ပိုင်းတွေကင်းမဲ့နေတဲ့ခန္ဓာကိုယ်အပွင့်ကြီးတာပင်လယ်ဇက်မှာကျန်ရှိပါတော့ရဲ့ဒီအချိန်ဂျင်ချန်းစီရောက်လာခဲ့ပြီးတော့ရေမိစာကြီးရဲ့ခေါင်းလည်းလှုပ်ရှားလာခဲ့ပြီးလူသားတွေကလောဘတားကောင်တွေပဲငာနိုင်ပြီဆိုတဲ့စကားကိုပြောချလိုက်ပါရဲ့ဂျင်ချန်းစီကတော့ရွှေမြခုံးရဲ့အတားကြောင့်ပျက်စီးသွားရတဲ့ရွာလေးအတွက်စိတ်မကောင်းဖြစ်လို့နေပြီးတတ်သိပြတာမဟုတ်ပဲအဆုံးတက်ကိုရွေးချယ်ခဲ့ရကြောင်းအပြစ်တင်နေခဲ့ပါရဲ့ရွှေမြခုံးကတော့ဖျားကိုတဖြည်းဖြည်းနဲ့အာခံလာခဲ့ပြီးနှစ်တွေကြာအစွမ်းနေကြီးလာရနဲ့ဆရာဖြစ်သူဦးတီဘွားကိုစန့်ကျင်လာပါတော့ရဲ့စန့်ကျင်ရုံနဲ့မကပဲဦးတီဘွားလေးရဲ့တွင်ပြင်ကိုပါယူပြီးသူ့လက်ကင်ထားရဲ့အယူမှားတွေကိုလက်မခံခြင်းတွေကိုလည်းကြုံပြုတ်ဖမ်းဆီးနေခဲ့ပါရဲ့တချို့ကလည်းဥတီဘွားရောင်ဆောင်ရွှေမြခုံးရဲ့အယူမှားတွေကိုတတ်ဝင်ယုံကြည်နေကြပြီးတော့အဲ့ဒီထဲမှာကောင်းငင်ဘုံကနဂတ်ဖြူမာလေးခန့်ချင်းတို့ပါပါနေခဲ့ပါရဲ့အခန်းနှစ်မှာတော့ကကျွတ်တိုင်းပြည်ကထွက်ခွာလာခဲ့မင်းသားငယ်လေးကိုမှတ်မိကြအောင်ပဲထင်ပါရဲ့မင်းသားလေးကလည်းရွှေမြခုံးရဲ့ဝါရဖြန့်ကျွံပြုတ်မှုတွေကိုဘဝင်မကျဖြစ်ပြီးတော့စုံစမ်းစစ်ဆေးဖို့ရာစစ်တူကြီးလေးယောက်နဲ့အတူရောက်ရှိလို့လာခဲ့ပါရဲ့ထို့ဝိမဲ့လည်းမင်းသားလေးဟာဇေဒီပြက်ကြီးရဲ့မြောက်ထဲမှာပဲအဖမ်းခံလိုက်ရပြီးတော့ပါလာရဲ့စစ်တူကြီးတွေဟာလည်းရက်ဆက်စွာတပြက်ခံရကကြောက်မက်ဖွယ်မိစ္ဆာကြီးရဲ့ဖြစ်ကျွံပြုတ်ခံခဲ့ရပါတယ်။ဒီချိန်မှာပဲဝူခုံးတို့ဆရာတပည့်တွေဥတုရာတီဖောက်ပြန်နေတဲ့နှင်းတောင်ကြီးစီကိုရောက်ရှိလာကြပါပြီ။ရှီဖော်ကတော့ရှီဖော်ထုံးစံအတိုင်းပဲဘူးမတိဘာမတိနဲ့ရွှေမြခုံးကြီးကိုဥတီဘွားမှတ်ပြီးတလေးစားဆက်ဆံကစင်းသူပေါင်းများစွာကိုလည်းလိုက်လံဝတ်ပြုနေခဲ့ပါရဲ့။ဒါနဲ့ဆရာတော်အဖမ်းခံလိုက်ရပြီးဝူခုံးတို့ကပဲစွန့်စွန့်စားစားပြန်လဲကယ်တင်လိုက်ရလေသည်ပေါ့။ဒီလိုနဲ့နှစ်ပေါင်းများစွာကြာပြီးဝခုံးတေဆုံးပြီးမှာတော့ရွှေမြခုံးကဝခုံးရဲ့ဓာတ်တော်အာယုံ6ပါးတည်းရအနံ့ခံနှာခေါင်းဓာတ်တော်ကိုထိမ့်သိမ်းထားသူဖြစ်လာခဲ့ပါရဲ့။တနည်းမှာကြွတိုင်းပြည်ကခရီးဆက်နေလာတဲ့အရွေးချယ်ကံမြောက်လေးကတော့အနောက်ဒေသတကြီးစီကိုရောက်ရှိလို့လာခဲ့ပါပြီ။ဒီအချိန်ဥဒီဝါအစ်စ်ကလေးကလည်းဟိုဟိုဒီဒီလမ်းရှောင်ရင်းနဲ့အနားကိုမိစ္ဆာကြီးကတ်လာတိုင်းဥဒီဝါစင်းသူပုံစံဖန်ဆင်းပြီးရှောင်သိမ်းနေခဲ့ပါရဲ့။အရွေးချယ်ကံမြောက်ကတော့ပိန်တီနေရဲ့ဖုံးတော်ကြီးတွေရဲ့အလောင်းကောင်ကြီးကြားကဖြတ်တန်းပြီးမှမြောက်မိစ္ဆာတကောင်နဲ့ဆုံခဲ့ရပါရဲ့။လိုက်လံတိုက်ခတ်ပေမဲ့မနိုင်လို့ထွက်ပဲပြေးနေတဲ့မြောင်မိတ်စာကိုလိုက်ဖမ်းရင်းနဲ့အနောက်ဒေသတဲ့ရဲ့အဆောင်ရှောင်ငှက်ဖိုးဖိုးကြီးနဲ့တွေ့ခဲ့ပါရဲ့အဖိုးကြီးကလင်းနှုတ်ပုံစံဖန်ဆင်းခြင်းကိုတင်ကြားပေးလိုက်ပြီးရေခဲပြင်းတနေရာကိုခေါ်ဆောင်လို့သွားခဲ့ပါရဲ့ရေခဲပြင်းကြီးရဲ့အလေတဲ့မှာတော့ကျောင်းဆောင်လေးတစ်ခုရှိနေပြီးအထဲကနေရွှေဝါရောင်ခြုံတဲ့ဥတီဝါလီထွက်လာခဲ့ပါရဲ့
အမှန်တော့ဒါကအိုတီဝါအတွင်ဖန်ဆင်းထားတဲ့ရွှေမြခုံးသာဖြစ်ပြီးတော့မကြခင်မှာတူလန်းစင်ကိုလိုက်လံကျင့်ကြံနေရဲ့နဂပြူမာလေးခန့်ချင်းကိုပါတိုက်ခိုက်ခိုင်းစေခဲ့ပါရဲ့နဂါးနဲ့မြောက်တို့ရဲ့ပြင်းထန်လာတဲ့တိုက်ပွဲကြောင့်ရေခဲပြည်ကြီးမှာကွဲရသွားပြီးတော့အရွေးချယ်ခံမြောက်ဟာကြောက်ဆောင်တစ်ခုပေါ်မှာနိုးထလာခဲ့ပါရဲ့အနားမှာတော့အလာလန်းတော့အတွေ့ခဲ့ရတဲ့မြောက်ကြီးနဲ့ပြန်ဆုံပြီးဒီခါမှာတော့အတောင်မှန်တွေပါပေါက်ခါအစွမ်းပိုထက်နေခဲ့ပါပြီဒီလိုနဲ့ဇေဒီပြန်ကြီးရဲ့အောက်ကအချင်းထောင်တစ်ခုရဲ့မှာအဖမ်းခံလိုက်ရပါရဲ့အရွေးချယ်ခံမြောက်ကမြေပြင်မဟုတ်မရမကပြန်တက်ဖို့စူးစမ်းရင်းနဲ့မှာဇေဒီပြတ်ထဲမှာပဲအဖမ်းခံထားရတဲ့ကြွက်တိုင်းပြည်ကမင်းသားလေးနဲ့ဆုံခဲ့ပါရဲ့မင်းသားလေးဟာအရာအားလုံးကိုဆုံးရှုံးခဲ့ရပြီးတော့အရွေးချယ်ခံမြောက်ကလည်းစကားမပြောတတ်တာကြောင့်မလို့သူ့အဖေနဲ့သူ့ကိုနှစ်ယောက်ကိုကြွက်တိုင်းပြည်မှာရှင်းလင်းခံခဲ့ရရဲ့ဆိုတာကိုမသိရှိသွားခဲ့ပါဘူးဒါနဲ့ပဲမိစ္ဆာအဖြစ်ကျွန့်ခံနေရတဲ့မင်းသားလေးရဲ့စစ်သူကြီးတွေကိုပါရှင်ဆိုင်အပြီးမှာတော့မြေပြင်ပေါ်ကိုပြန်ရောက်ခဲ့ပါပြီ။ရေခဲကြောက်ဆောင်ရင်းတစ်ခုပေါ်မှာနဂပြူမာလေးခန့်ချင်းကိုတွေ့ရရပြီးတော့အနားကရွှေပန်းကြီးထဲမှာလည်းအဖမ်းခံထားရတဲ့လူတယောက်ရှိနေမှန်းသိရရပါရဲ့။ခဏကြာကြောက်ဆောင်ကြီးလှုပ်လာခဲ့ပြီးတော့တကယ်တော့သူတို့ဟာအေယာမပင်လေလက်ကြီးရဲ့ကြောကုန်းပေါ်မှာရှိနေခဲ့တာပါ။နဂမာလေးခန့်ချင်းနဲ့တိုက်ခိုက်နေရင်းမှာပဲရွှေပန်းကြီးပွင့်ထွက်သွားခဲ့ပြီးတော့အထက်ကမထင်မှတ်ထားသူတအူထွက်လာခဲ့ပါရဲ့။သူကတော့ဝူခုံးရဲ့ညီနောင်တူဖြစ်တဲ့ကျူးပါကျဲဖြစ်ပြီးတော့မြောက်ဦးကြီးရဲ့မှားကြကြအရာအရွေးချယ်ခံမြောက်ကိုလန်ခရီးမှာကူညီဖို့အနောက်ဒေသတစ်ကိုရောက်နေခဲ့တာပါဒီလိုနဲ့အရွေးချယ်ခံမြောက်နဲ့အတူပါကျဲပါလိုက်ပါလာခဲ့ပြီးလန်ခုလက်မှာတော့ဥတီဝါအစစ်လေးနဲ့တွေ့ခဲ့ကြပါရဲ့ဖြစ်ပျက်နေရပေကိုအမှန်တိုင်းမပြောဘဲနဲ့သူ့ရဲ့အကျင့်အတိုင်းဗဟေတိရနေတာစကားဖွက်နေပြီးတော့နောက်ဆုံးမှာတောင်ထက်ကိုဆက်တက်နိုင်မယ့်လမ်းကိုညွှန်ပေးခဲ့ပါရဲ့တောင်တက်လမ်းမှာမျက်နှာအရည်ပြားပေကိုလိုက်လံစုဆောင်းနေတဲ့မိစ္ဆာတကောင်နဲ့တူလို့မျက်နှာအပြတ်မခံရခင်အမောက်တိတ်ပြီးလိုက်ရပါလေရဲ့ခရီးတော်ကြာနေပြီးမှပဲတေဆုံးနေတဲ့ဖုံးတော်ကြီးတပါအလောင်းပေးရနေဖြတ်သွားတော့မှအကူညီတောင်းတဲ့တခုကိုကြားလိုက်ရပါရဲ့ဖုံးတော်ကြီးရဲ့လက်ပင်မှာတော့မြေခွေးဖြူတရည်တခုကိုပတ်ထားပြီးတော့တကယ်တမ်းအကူညီတောင်းနေတာကဖုံးကြီးမဟုတ်ဘဲနဲ့အလောင်းမှာပတ်ထားခံရရဲ့မြေခွေးဖြူမာလေးရဲ့ဝိညာဉ်ပါဟုတ်ပါရဲ့အခန်းနဲ့နောက်ဆုံးမှာကျွန်တော်ပြောပြခဲ့တဲ့ပုံမြင်လေးတွေကမြေခွေးဖြူမာလေးဖြစ်ပြီးတော့တေဘေးကကဲတင်ခံရပြီးမှရက်ဆက်စွာတက်ဖြတ်ခံခဲ့ရလို့မချွတ်မလွတ်ဖြစ်နေခဲ့သူပါမြေခွေးပြူမာလေးရဲ့ပြောကြကြရာသူ့ကိုတက်ဖြတ်ခဲ့တဲ့ပညာရှိတုခမိန်ဟာဖုံးတော်ကြီးတပါဖြစ်လာခဲ့ပြီးတော့တောင်မောကျောင်းဆောင်ရဲ့ဘီးဘက်ပရဝဝန်လေးမှာတရင်တုံးနေရလို့ဆိုပါရဲ့မြေခွေးတရေကဝိညာဉ်တန်တွေကြားကြားနေရလို့အပြစ်တွေကြေအောင်လို့ဖုံးကြီးဝတ်ခဲ့ပြီးတရေကိုလည်းကိုတော်တပါကိုပေးကမ်းခဲ့ခြင်းဖြစ်ပါရဲ့ပြောရင်းဆိုရင်နဲ့မြေခွေးမာလေးရဲ့ဝိညာဉ်ဟာအရွေးချယ်ခံမြောက်နေတဲ့သူလိုက်ပါလာခဲ့ပြီးတော့တုခမိန်ဖုံးတော်ကြီးစီပို့ပေးပြီးတန်ရာကျွေးကိုရှင်းပေးခဲ့ရပါရဲ့နောက်ဆုံးမှာတော့ဖုံးကြီးချောင်းထိတ်ဆုံးကကျောင်းဆောင်ထဲမှာဥတီဝါအယောင်ဆောင်ရွှေမြခုံးနဲ့တွေ့ခဲ့ရပြီးအရာအားလုံးတိနေပြီဖြစ်တဲ့အရွေးချယ်ခံမြောက်ကိုသူ့ရဲ့မူလားတွင်ပြင်ကိုပြသပါတော့ရဲ့ဒီလိုနဲ့တိုက်ခိုက်ကြရင်ထဲမှာရွှေမြခုံးကသူ့ရဲ့အစွမ်းထက်ဝိညာဉ်ဖန်အိတ်ကြီးနဲ့ဖန်ထည့်လိုက်ပြီးတော့အထဲမှာတော့ပါကျဲနဲ့အတောင်မှန်မြောက်ကြီးတို့ပါရောက်နေကြပြီးအပြင်းထန်တိုက်ခိုက်နေကြပါရဲ့မြောက်ကြီးကိုနှိမ်နှင်းပြီးမှတော့ရွှေမြခုံးကမြောက်ကြီးနဲ့အရွေးချယ်ခံမြောက်ရဲ့ဝိညာဉ်ကိုပေါင်းဆက်လိုက်ပါတော့ရဲ့ဘလို့ပဲတကိုးပြီကြီးနေစေကမူအရွေးချယ်ခံမြောက်ကပဲနောက်ဆုံးမှအနိုင်ရသွားခဲ့ပြီးတော့ရေခဲပြင်းလေကကြောင်းဆောင်တွေရနေရုံထွက်သွားနိုင်ခဲ့ပါရဲ့ရွှေမြက်ခုံးလေဒံယာရီနဲ့ရေခဲပြင်းလေကိုပြုတ်ကျသွားခဲ့ပြီးရေခဲပြင်းလေကထူးဆန်းတဲ့ငါးကြီးတစ်ကောင်ပေါ်ထွက်လာကဝူခုံးရဲ့အနံ့ခံနှာခေါင်းထက်တော်ဖြစ်နေခဲ့ပါရဲ့ထက်တော်သုံးပါးကိုပိုင်ဆိုင်နေပြီဖြစ်တဲ့အရွေးချယ်ခံမြောက်ဟာပါကျဲနဲ့အတူပန်းမာလာဟွာကူတောင်စီဆက်လက်ခရီးနေရင်းနဲ့အခန်း၃လေးရောက်ပြီးဆုံးသွားခဲ့ပါတော့ရဲ့ဒီဗီဒီယိုလေးကတော့ Black Myth Wukong Chapter 2ရဲ့ Recap လေးဖြစ်ပြီးတော့Like, Follow, Subscribe လေးလုပ်ပြီး Wine Share ပေးကြပါအောင် Comment တစ်ခုလောက်မှတ်မိကြပါအောင်နောက်ထပ်အပိုင်းလေးကိုကျွန်တော်ဆက်တင်ပေးသွားပါမယ်ကျေးဇူးများကြီးတင်ပါတယ်အားလုံးပဲကျွန်တော်ဆက်မှတ်ပါ